မင်္ဂလာပါအခုဆက်လက်ပြီးတော့စာရေးဆရာမဂျူရဲ့ကျမချစ်တော်ကဘာမြေစာအုပ်မှာအင်္ဂါဂျိုနဲ့အိုဇုံးလာဆိုတဲ့ဆောင်းပါးလေးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်အင်္ဂါဂျိုနဲ့အိုဇုံးလာတခါတော့သမီးကိုအန်တီပြောဦးပါတယ်အနာတိကဘောကအိုဇုံးလာအပေါက်ကြီးချောင်းကိုလေအိုဇုံးလာဆိုတဲ့စကားလုံးကိုအန်တီမှတ်မှတ်ထင်ထင်ရင်းနှီးကျွမ်းဝင်ရတာဘာချသေးလို့လဲဆယ်စုနှစ်တစ်ခုကြော်လောက်ပဲရှိအောင်မယ်ထင်တယ်အရင်ចောင်းသူဘဝတော်အဖြစ်ကဘာကြီးမှာအိုဇုံးလွှာရှိနေလေရဲ့လို့တောင်တတိမထားမိခဲ့ပါဘူးဒါပေမဲ့အိုဇုံးလွှာကိုတတိမထားဘဲနေလို့မဖြစ်အောင်လူတွေကိုတက်လှန့်တတိပေးလိုက်တာတခုရှိတယ်လေအဲ့ဒါကစောစောကပြောတဲ့အိုဇုံးလွှာအပေါက်ကြီးပဲပေါ့1985ခုနှစ်မှာဗြိတိရှအဖွဲ့အစည်းတစ်ခုကအင်္ဂလိပ်သိပ္ပံပညာရှင်တွေကနိုင်ငံတကာသိပ္ပံပညာဆိုင်ရာဂျာနယ်တစ်ခုဖြစ်တဲ့ Nature စာစောင်မှာဖော်ပြချက်တစ်ခုရေးထည့်လိုက်တယ်။အနာတိကတိုက်ရဲ့အထက်ကောင်းကင်ကအိုဇုံးလွှာမှာအလွန်ကြီးမားတဲ့အပေါက်ကြီးတစ်ခုဖြစ်နေပြီဆိုတဲ့သတင်းပေါ့။ဒီဂျာနယ်ကိုဖတ်မိပြီးနောက်သိပ္ပံပညာရှင်တွေတအံ့တော်မကြေမနက်ဖြစ်ကုန်ကြတဲ့အင်္ဂလိပ်သိပ္ပံပညာရှင်တွေကလည်းအတိအကျကိုဖော်ပြထားတာကို1989ခုနှစ်ကစပြီးသူ့ကိုအသေးချာစောင့်ကြည့်မှတ်တမ်းတင်ထားတာဆိုပဲနှစ်စဉ်ဒီအိုဇုံးလွှာမှာအပေါက်ကြီးကြီးလာတဲ့အချိန်ဟာအောက်တိုဘာလအန်တာတိကစပရင်ရာသီပဲတဲ့မဲမောင်အေးမြလာတဲ့ဆောင်းရာသီအကုန်မှာရောက်လာတဲ့နှစ်ရဲ့ပထမဆုံးနေရောင်ခြည်ဝင်လာပြီးတိတ်မကြခင်မှာပဲအဲ့ဒီနေရာကအပေါက်ကြီးကြီးလာတာပဲတဲ့အဲ့ဒီအနာတိကတိုက်ရဲ့အထက်ကောင်းကင်ကအိုဇုံးလွှာရဲ့40%ဟာဖျက်ဆီးနေပါပြီတဲ့သိပ္ပံပညာရှင်တွေကဒီသတင်းကိုဖတ်ပြီးတော်တော်အံ့ဩသွားကြတယ်သူတို့တွေကလူတော်တော်များများပဲဒီဗြိတိရှသုတေသနအဖွဲ့ကိုနာမည်တော်မကြားဘူးခဲ့ဘူးလေဒီလူတွေကဘယ်သူတွေတော့သူတို့ပြောတဲ့အချက်ဟာထက်တွက်လူရောခိုင်လုံပါမလားဒီကောင်းနေသူတို့စကားသူတို့ဘလောက်ထိကြောက်စရာကောင်းနေဆိုတာတွက်မိကြရဲ့လားစသည်ပေါ့ကွယ်အားလုံးပြရခက်ကုန်ကြတယ်ပဲဆိုပါတော့သူတို့ဟာအုပ်ဆုံးလာပေါက်နေတာကိုအံ့ဩကုန်တာမဟုတ်ပါဘူးဆယ်စုနှစ်တစ်ခုကြာအရင်ကတည်းကပဲလူတွေတုံးဆွဲနေတဲ့တချို့ပစ္စည်းတွေကြောင့်အိုဇုံးလွှာကိုဖျက်ဆီးနိုင်တယ်ဆိုတဲ့အချက်ကိုရှာဖွေတွေ့ရှိခဲ့ပြီးပါပြီသူတို့အံ့ဩတာကအန်နာတိကတိုက်ရဲ့အပေါ်ကောင်းကင်မှာဒီလောက်ကြီးမားတဲ့အပေါက်ကြီးရှိပါတယ်ဆိုတာကိုအံ့ဩတာပါကဘာကြီးမှာလူတွေတုံးဆွဲရာကဆွန့်ထုတ်လိုက်တဲ့တချို့ပစ္စည်းတွေဟာအိုဇုံးလွှာကိုပျက်စီးစေတဲ့သမီးရဲ့အဲ့ဒါတွေကဘာလေတွေဆိုတော့လေအေးဆက်တွေရေခဲတတွေကနေထုတ်လွှတ်လိုက်တဲ့ဓာတ်ငွေ CFC ဆိုတာရဲ့မိသက်တဲ့နေရာမှာအသုံးပြုတဲ့ Halons ဓာတ်ငွေတွေရဲ့သမီးတို့အန်တီတို့ပတ်ဝန်းကျင်မှာလူတွေအားရပါရသုံးနေတဲ့ဆေးဖြန်းမှုတွေ aerosol gas ကထွက်လာတဲ့ဓာတ်ငွေပစ္စည်းတွေရဲ့စပင်ညက်ပြီးလို့ပုံစံလှလေးတွင်းပြီးပြီဆိုရင်အဲ့ဒီစပင်ကိုပုံမပြတ်အောင်ထိန်းဖို့ဘူးရှိလေးနဲ့ရွှင်းဆိုပြီးစီဖြန်းနေမဟုတ်လားအဲ့ဒီဘူးမျိုးပေါ့ကွယ်အိမ်မှာပြည့်စိတ်တို့ပိုးဟက်တို့တောင်းချမ်းနေပြီဆိုရင် shell dogs လားဓာတ်ငွေဘူးနဲ့ရွှင်းဆိုဖြတ်လိုက်ကြတာမဟုတ်လား air freshener ဆိုတဲ့ဘူးလေးတွေလည်းရှိသေးတယ်လေမိုးတက်ကြောင်လှန်ပိတ်ထားတာကြောင့်လူငွေကြောင့်အောက်တိုးအနက်နန်းနေတဲ့အလုံးပိတ်တိုက်ခန်းတွေကိုအနက်လေးတင်းပြက်လာအောင်ငွေရနဲ့ဖြန်းပြီးတဲ့ဘူးရှိလေးတွေလေအမေအနက်မျိုးစုံလာတာဗျာလိမ္မော်နဲ့ယူမလားနှင်းစီနဲ့ယူမလားဆက်နကူးနဲ့ယူမလားကြိုက်တဲ့အနက်နဲ့ကိုယ့်အိမ်ကိုငွေအောင်ဖြန်းလို့ရတယ်နောက်ကိုယ်ခန္ဓာမွေးအောင်သုံးတဲ့ရေမွေးဖြန်းဘူးလေ body spray တွေအဲ့ဒီဘူးလေးတွေဟာသုံးလို့အဆင်ပြေတယ်မဟုတ်လားလူတိုင်းတွင်ကျဲသုံးကြတာပေါ့အဲ့ဒီလိုလူသုံးပစ္စည်းတွေအမျိုးမျိုးကနေထွက်လာတဲ့ဓာတ်ငွေရောတွေဟာကောင်းကင်စီကိုလွင့်တက်သွားပြီးအိုဇုံးလွှာကိုဖျက်ဆီးတော့တာပါပဲစောကပြောသလိုသိပ္ပံပညာရှင်တွေအံ့ဩတုန်လှုပ်တာကအိုဇုံးလွှာဖျက်ဆီးတယ်ဆိုတဲ့သတင်းကြောင့်မဟုတ်ဘူး1984ခုနှစ်ကလေးကကယ်လီဖိုးနီးယားပြည်နယ်ကသိပ္ပံပညာရှင်2ယောက်ဟာလေထုထဲကိုပြန့်တက်သွားတဲ့ကလိုရင်းဟာအိုဇုံးလွှာကို20%ထိအောင်ဖျက်ဆီးပစ်နိုင်တယ်လို့တွေ့ရှိပြီးကြေညာခဲ့ပြီးသားလေဒါပေမဲ့သူတို့အားလုံးဟာဗြိတိရှသိပ္ပံကိတနာအဖွဲ့ရဲ့အနာတိကအိုဇုံးပေါက်တယ်ဆိုတာကိုမယုံကြည်ကြဘူးဗြိတိရှသိပ္ပံသုတေသီတွေ
ဘာလက်နက်ကရိယာတွေသုံးပြီးတိုင်းထာတွက်ချက်နိုင်ကြမှာလဲသူတို့သုံးမဲ့ကရိယာဟာ1920ပတ်ဝန်းကျင်ကပစ္စည်းအဟောင်းမြင့်တွေဖြစ်မှာပေါ့ရာစုနှစ်တစ်ဝက်လောက်ခေတ်နောက်ကျန်ကျင်ရင်ခဲ့တဲ့ပစ္စည်းကရိယာတွေကိုသုံးမှာပေါ့အဖြေဟာမှန်ခြင်းမှမှန်မယ်ပေါ့ဗြိတိရှတွေကိုယ်တိုင်ရတယ်သူတို့တွေ့လာတဲ့အချက်ကိုသူတို့ကိုယ်တိုင်တန်တရားဖြစ်ခဲ့တာအမှန်ပါပဲသူတို့ဟာ1958ခုနှစ်လောက်ကလေးကအန်တာတိကတိုက်ရဲ့ဟေလီပင်လယ်အော်ပေါ်ကလေထုတွေကအိုဇုံးပမာဏကိုစိတ်ရှိရှိတွက်ချက်တိုင်းထွာရင်စောင့်ကြည့်ခဲ့ကြတဲ့တစ်ချိန်လုံးသူတို့တွက်လို့ရတဲ့အဖြေပေါ်မှာတန်တရားနဲ့စောင့်ကြည့်နေခဲ့ကြတာပါဒါပေမဲ့ဒုတိယသုတေသနအဖွဲ့ဟာမြောက်ဖက်မိုင်1000လောက်ဝေးတဲ့နေရာကအာဂျင်တီကျွန်းစုပေါ်မှာပဲနေထိုင်သုတေသနပြုလုပ်တော့တိုင်းထွာရင်ပထမအဖွဲ့ကတွေ့တဲ့အချက်လက်တိုင်းပဲသွားတွေ့ပြန်တယ်ဒီတော့မှသူတို့တွေ့ရတဲ့အချက်ကိုဖြင့်ပြည်သူလူထုကိုတင်ပြဖို့အချိန်ကျပြီလို့ဆုံးဖြတ်လိုက်တာပါခီမီစက်ကရိယာသုံးသုတေသနအဖွဲ့တွေအများကြီးဂျိုတို့စတလိုက်တွေနဲ့စောင့်ကြည့်မှတ်တမ်းတင်နေတဲ့ကြားကဒီလောက်ကြီးတဲ့အိုဇုံးလွှာအပေါက်ကိုဘာကြောင့်မတွေ့ရတာလဲလို့အဖြေရှာကြတဲ့satellite ဂျိုတူကလေးတွေကရှာဖွေတွေ့ရှိခဲ့ပါတယ်ဒါပေမဲ့တွေ့ရှိထားတဲ့မှတ်တမ်းစာရွက်အပုံလိုက်ကြီးတွေဟာအခုထိစစ်ဆေးခွဲခြားမှုမခံရသေးပဲစတိုကန်ထဲမှာပဲမထိမတို့ရှိနေသေးတယ်ဆိုပဲအဲ့ဒီမှာဒီသိမ်းစီထားတဲ့စာရွက်အပုံလိုက်တွေကိုကြပြကြရရှင်းလင်းရွေးထုတ်ပြီးစီစစ်အဖြေမြင့်ကြည့်လိုက်ကြတာပေါ့သူတို့ပဲမျက်စိရှမ်းသွားသလားသူတို့အသုံးပြုနေတဲ့များပြားလာတဲ့ကွန်ပျူတာတွေကပဲအမှန်ထက်ပိုရော့ပြီးပြခဲ့တာလားပေါ့နောက်ဆုံးတော့သူတို့ဟာဗြိတိရှအဖွဲ့တွေတွေးခဲ့တာမှန်ပါပြီတယ်လို့လက်ခံလိုက်ရတာပေါ့လေ1984ခုနှစ်မှာအဲ့ဒီအိုဇုံးလွှာအပေါက်ဟာအခြေအဝန်းအရအမေရိကန်ပြည်ထောင်စုထက်ခြေဝန်းပြီးအေဝရတ်တောင်အမြင့်ထက်တောင်မြင့်သေးတယ်တဲ့အန်တာတိကတိုက်ထဲတောင်အပေါက်ကြီးကဖူကြီးနေသေးတဲ့1989ခုနှစ်တုန်းကဆိုရင်တာဝန်ရိုးစွန်းမဲ့လေထုအထက်ကောင်းကင်မှာအိုဇုံးပမာဏတဝက်လောက်ကျသွားတဲ့တချို့နေရာညတွေမှာလုံးလုံးတောင်ကျဆင်းသွားတာတဲ့ဒါနဲ့ပဲ1988ခုနှစ်စပရင်ရာသီမှာတော့နိုင်ငံခုနှစ်ခုကသိပ္ပံပညာရှင်တွေစုစည်းပြီးသိပ္ပံပညာရှင်တရားဟာအုပ်စုဖွဲ့လိုက်ပြီးရရှိထားတဲ့ကိန်းဂဏန်းအချက်အလက်တွေကိုစီစစ်အဖြေထုတ်လိုက်ကြတယ်။အဲ့ဒီကြတော့မှတကယ်အမှန်တရားဟာသူတို့ထင်ထားတာထက်တောင်စိုးနေပါလားလို့ရှာဖွေတွေးရှိသွားကြတယ်။ကဘာကြီးကနေလူတွေသုံးပြီးထွက်လာတဲ့ဆောဆောကကလိုရိုဖလိုရိုကာဗွန် CFC တွေလေအေးစက်တွေစီကနေထွက်လာတဲ့ဖရီယွန်ဓာတ်ငွေ့တွေအဲ့ဒါတွေနဲ့မိသက်ဘူးတွေကနေထွက်လာတဲ့ဓာတ်ငွေ့တွေအေရီယိုဆောကန်တွေကနေထွက်လာတဲ့ဓာတ်ငွေ့တွေဟာအထက်ကောင်းကင်ကိုရောက်နေစီကလာတဲ့ရောင်ခြည်တန်းတွေကအဲ့ဒီဓာတ်ငွေ့တွေကိုဖျက်ဆီးချလိုက်တဲ့အခါကလိုရင်းအက်တမ်တွေထွက်လာရောအဲ့ဒီကလိုရင်းတွေဟာအိုဇုံးလွှာတွေကိုတစ်ဆက်တည်းဖျက်ဆီးပစ်လိုက်တာပါပဲတဘာဝတရားဟာဘလောက်ကြောက်စရာကောင်းလဲဆိုရင်လူတွေကန်ဆိုးဖို့မြန်ပြောပါတယ်ကလိုရင်းမော်လီကျူတစ်ခုဟာအိုဇုံးမော်လီကျူပေါင်းထောင်နဲ့ချီပြီးဖျက်ဆီးပစ်နိုင်တယ်တဲ့အဲ့ဒီနောက်မှာဒီကလိုရင်းမော်လီကျူကိုယ်တိုင်ကတော့မဖျက်ဆီးပဲကျနေတဲ့ကွယ်အဲ့ဒါတွေသိရတဲ့အခါမှာတော့အခန်းကိုလေအေးဆက်တက်ရင်ကောင်းမလားဆိုတဲ့စိတ်ကူးလေးတောင်ပျောက်ချင်းဖြစ်သွားတယ်။အဲ့ဒီအခန်းကသမီးလေးသိတာပဲ။နှွေရသည်ဆိုရင်တိတ်နေလို့ကောင်းတာ။တောင်ဘက်မှာကလမ်းမဲရှိတော့ပရင်းနေဖွင့်ထားရင်လေကအရင်တိုက်ကြမဟုတ်လား။နှွေကြတော့နေရလည်းအထက်ကောင်းကင်ကနေပဲသွားပုံရပါတယ်။အခန်းထဲကိုမှန်ပရင်းနေကနေနေရောင်ဝင်မလာဘူးလေ။နေလို့ကောင်းတာပေါ့။စီးညင်ရတာကတော့စောင်းရသည်ပါပဲစောင်းရသည်ဆိုရင်တော့အခန်းမှာလေဝင်လေတက်မကောင်းတော့ဘူးလေလေငိမ့်နေရောလေငိမ့်တော့အိုက်တာပေါ့ဒီကြားထဲကနေစောင်းပြီးသွားသလားမသိစောင်းရသည်တစ်ခုလုံးနေရဟာအခန်းထဲမှာပြက်တယ်လို့မှမရှိပဲပူသလားမမီးနဲ့ဒီတော့စောင်းရသည်ဝင်တိုင်းအန်တီဖြင့်အခန်းမှာလေအေးဆက်တက်ဖို့စိတ်ကူးတွေပေါ်လာတော့တာပဲအခုတော့ DCFC ဆိုတဲ့စလုံးကြီးဟာအာယုံနဲ့ရောက်လာပြန်ရောဒါကြောင့်လည်းအန်တီတငယ်ချင်းတွေကအန်တီကိုစိုက်ကူလို့လောင်ပြောင်ကြတာအန်တီကကိုနဲ့တိတ်မသက်ဆိုင်တဲ့ကိစ္စတွေမှာစိတ်ရောကိုယ်ပါနှိမ့်ဝင်နေတတ်ပြီးကိုနဲ့တိုက်ရိုက်သက်ဆိုင်တဲ့ကိစ္စတွေကြနမောနမဲ့လောက်တတ်တာကိုအ
အခုလည်းကြည့်လေမြန်မာနိုင်ငံနဲ့အာရှတိုက်အထက်ကကောင်းကင်မှာအိုဆုံးလာပေါက်နေတာမှမဟုတ်ပဲအနေသာကြီးပါနော်နေစီရလာတဲ့ ultraviolet ray လို့ခေါ်တဲ့ခရမ်းလွန်ရောင်ခြည်တွေကိုတားဆီးကာကွယ်ပေးမယ်အိုဆုံးလွှာကြီးဟာအန်တီတို့မြန်မာနိုင်ငံအထက်ကောင်းကင် stratosphere ထဲမှာငကိုအတိုင်းတည်ရှိနေစေလို့ယူဆရတယ်လေဘေးသူတည်တည်ပညာရှင်ကမှတို့အထက်ကအိုဆုံးလွှာအန္တရာယ်ရှိနေပြီလို့တတိမပေးသေးဘူးမဟုတ်လားအေးအေးဆေးဆေးပေါ့အိမ်မှာလေအေးဆက်တက်ရုံမကကားတွေထဲမှာလေအေးဆက်တက်လိုက်အောင်ရသေးတယ်အနာတိကအိုဆုံးပေါက်ကြီးကအေရက်တောင်ထဲမြင်းတော့ဘာအရေးလဲဒီထက်ပိုမြင်းလို့မရတဲ့အခါအဲ့ဒီအပေါက်ကနေရာချဲ့သွားမှမှန်ပေမဲ့ဘာအရေးလဲသူတို့တွက်ချက်ထားတာဒီအိုဆုံးပေါက်နေရာကြီးပြည့်နှံသွားရင်ကဘာပေါ်ကလူတွေစိတ်ပိုင်းတွေပေါ်ရောက်လာမယ်တဲ့ဘာဖြစ်သေးလဲရောက်လာနိုင်ပွဲရှိတဲ့နိုင်ငံတွေကအာဂျင်တီးနားချီလီဘရာဇီးဥရုဂွေဩစတြေးလျနယူးဇီလန်နဲ့အဲ့ဒီထဲမှာတို့မြန်မာနိုင်ငံမပါဘူးလေကွယ်တနစ်ထက်တနစ်အပူချိန်တွေများလာလို့အခုလိုရာသီဥတုကပူလိုက်တာနဲ့အော်နေရတာအဲ့ဒါကပြဿနာမဟုတ်ဘူးမို့လားတောက်ရီမလုံးလုံးလေးပြဿနာကိုမြို့တွေရွာတွေမှာရင်ဆိုင်နေရတာအဲ့ဒါအရေးမကြီးဘူးလားမိုးခေါင်ရေရှားရဲဝန်းဒေသမှာနှစ်စဉ်မိုးရေချိန်1000 မီလီမီတာလောက်မပြည့်ဘူးအဲ့ဒါစိတ်ပူရတဲ့ပြဿနာမဟုတ်ဘူးလားအဲ့ဒီလိုလက်တွေးလိုက်မှတော့သူတို့ပြောတဲ့အိုဆုံးအပေါက်ကြီးကိုခေါင်းထဲကခဏဖယ်ထားလို့ရတော့တယ်သမီးကြီးရာသီဥတုတစ်နှစ်ထက်တစ်နှစ်ပူလာတာတော့အန်တီတို့နဲ့လုံးဝသက်ဆိုင်တယ်ကာဗွန်ဒိုင်အောက်ဆိုက်တွေတစ်နှစ်ထက်တစ်နှစ်များလာတာကတော့အထင်ရှားပေါ့နော်ဒါနဲ့ရေးစရာတစ်ခုပြောရအောင်မယ်အန်တီဘလောက်မြန်အာကာသသိပ္ပံပညာနဲ့ဝေးတယ်လဲဆိုတာသမီးသိတဲ့အတိုင်းပဲလေအာကာသသိပ္ပံကားတွေဆိုလဲအန်တီစိတ်ဝင်စားဘူးလေ Deep Impact ဇာတ်ကားကိုတော့မှသိပ္ပံကားပါဆိုပြီးရှောင်ထားခဲ့တာကိုယုံကြည်အားကိုးတဲ့တယောက်ကသိကောင်းပါတယ်ကြည်စမ်းပါလို့ဆိုလိုအင်တင်နဲ့ကြည့်ပြခဲ့တာကြည့်ပြန်တော့လဲမျက်ရည်လွယ်တတ်သူမို့ရုပ်ရှင်တွေကြည့်တိုင်းစိတ်ထိခိုက်စရာတွေ့ရင်မျက်ရည်ကျတတ်သူလေရုပ်ရှင်ကြည့်ရင်မျက်ရည်ကျပြန်ရောသမီးအာကာသနဲ့အလောက်ထိဝေးတဲ့မိန်းမဆိုတော့ကဘာနဲ့အိမ်နီးချင်းဂျူတွေအကြောင်းရေးရသိသိတာမဟုတ်ဘူးအဲ့ဒါ Venus ခေါ်တဲ့တောက်ကြခြင်းနဲ့ Mars ခေါ်တဲ့အင်္ဂါဂျိုကိုအိမ်နီးချင်းဂျိုမဲတော့သိတာအင်္ဂါဂျိုသားတွေအကြောင်းရုပ်ရှင်တွေမကြာခဏမျက်စိအောက်ရောက်လာပါရဲ့ဒါပေမဲ့အင်္ဂါဂျိုဟာပူလိမ့်မယ် Venus တောက်ကြဂျိုဟာအေးလိမ့်မယ်လို့ထင်ထားခဲ့တာနောက်မှပဲပြောင်းပြန်ဖြစ်နေတာကိုသိရပြီးတော့တယ်အန်တီကညံ့ခဲ့တာပါနေနဲ့တလောက်ကက်နေတဲ့ Venus ဂျိုပဲမပူပဲနေပါမလားနော်ကဘာဟိုဘက်မှာ Venus ဂျိုဒီဘက်မှာ Mars ဂျိုနှစ်ခုကြားထဲမှာခီးလက်လေသွားလာနေတာကို Venus ဂျိုကအပူတဲ့ Mars ဂျိုကအေးတဲ့ Venus ဂျိုကဘလောက်ထိပူလဲဆိုရင်သူ့ပတ်ဝန်းကျင်ကိုရောက်သွားမယ်လူသားရဲ့သွေးကြောတဲ့သွေးတွေပွက်ဆူသွားလိုက်ရအောင်ပူတာတဲ့ Mars ကြပြန်တော့လေအေးလွန်းလို့တဲ့လူသားတွေအဲ့ဒီနာကက်ရင်အေးခဲသွားမှာပဲတဲ့ Venus ဘာကြောင့်ဒီလောက်ပူတယ်လဲဆိုတော့သူ့လီဒိုထဲမှာကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကြီးဖြစ်နေလို့အဲ့ဒီကာဗွန်ဒိုင်အောက်ဆိုက်ကအပူကိုဖြစ်ပေါ်တယ်လေမားစ်ဟာဘာကြောင့်အေးနေတယ်လဲဆိုတာသူ့မှာကာဗွန်ဒိုင်အောက်ဆိုက်မရှိသလောက်ဖြစ်နေလို့တဲ့အဲ့ဒါကြောင့်အဲ့ဒီဂျိုနှစ်ခုလုံးမှာအသက်ရှင်တဲ့သတ္တဝါရေလို့မရှိဘူးတဲ့အဲ့ဒီတငယ်ချင်းတယောက်ကဖြစ်အင်္ဂါဂျိုသားတွေတကယ်ရှိတယ်ဆိုတဲ့အယူအဆနဲ့အဲ့ဒီကိုအမြဲခံရင်းနေတာအင်္ဂါဂျိုသားရဲ့ပုံတွေအယုတ်တွေတမိမြင်ဘူးမှာပေါ့အဲ့ဒီအိမ်မှာတော့လက်ညောင်းဖြည့်တဲ့ရာဘာဒုံးကလေးဟာအင်္ဂါဂျိုသားဥကောင်းပုံစံလေးလေ Silver Stream ဆိုတဲ့ကွန်ပျူတာကုမ္ပဏီတစ်ခုကကြော်ညာသဘောအလကားဝေတာတဲ့လက်ထဲမှာစုပ်ကန်ရတဲ့ရာဘာဘောလုံးကလေးပေါ့သူတို့စီကကုမ္ပဏီအကြီးကြီးတွေကကြော်ညာအမျိုးစုံပုံစံအမျိုးမျိုးသုံးပြီးကိုကုမ္ပဏီကိုကြော်ညာကြတာ Walt Disney ကုမ္ပဏီကနေကွန်ပျူတာသုံးသူတွေအတွက်ထုတ်လုပ်ပြီးကြော်ညာတဲ့ရာဘာဒုံးကလေးကတော့ဘောလုံးအနီရောင်လေးတိတ်လာတာပဲတက်နိုင်ကြတာနော်သူတို့စီမှာကွန်ပျူတာကြီးနှိပ်ရလို့လက်တွေညောင်းရတဲ့လူတွေတော်တော်များပုံရပါတယ်ဒါကြောင့်ကြော်ညာတော်တော်များများဟာလက်ထဲစုပ်ခံရတဲ့ရာဘာဒုံးကလေးတွေဖြစ်နေကြတာပေါ့တကယ်တမ်းတွေးကြည့်တော့အဲ့ဒီရာဘာလုံးဟာရှမ်းမကြီးရှူထောင့်နေညီအသုံးပြုမသိသလားအဲ့ဒါတော့အန်တီမသိပါဘူးသူတို့အသေးချာသုတေသနလုပ်ပြီးမှကျမ်းမာရေးကိုအားပေးလို့သာဒီပစ္စည်းထုတ်လုပ်လိုက်တာဖြစ်မှာပေါ့နော်တို့စီမှာတော့အကျော်ယောဂါတွေလေဖြတ်ပြီးပြန်ကောင်းလာ
တဲ့နလန်ထလူမမာတွေလက်ကအကျော်အားကားအောင်စုံမြင့်ကြတာတံမြာသည်ပဲနော်ထားပါတော့အင်္ဂါဂျိုသားတကယ်ရှိမရှိဆိုတဲ့ပြဿနာဟာဒို့နိုင်ငံမှာခင်မစားပါဘူးအင်္ဂါဂျိုသားရှိမရှိကိုဒို့နိုင်ငံသားတွေစိတ်ဝင်စားပါဘူးအင်္ဂါဂျိုသားတွေကဘာကိုတိုက်ခိုက်သိမ်းပိုက်လာလိမ့်မလားလို့လည်းစိတ်မပူအားပါဘူးနော်သူတို့စီမသာစားဝတ်နေရေးအတွက်ပူပန်တော့ကမရောက်ကြပဲဟိုးအဝေးကြီးကအင်္ဂါဂျိုသားတွေရှိမရှိဆိုတာကိုပူပန်နေကြရှာတယ်။ဘာစိတ်ပူစရာလိုလဲနော်။ဒီလောက်အေးတဲ့ဂျိုသားတွေတကယ်ရှိခဲ့တယ်ဆိုတော့ဒုက္ခပါကိုတကယ်တိုက်ခိုက်သိမ့်ပိုက်ခြင်းနဲ့ဆိုတော့ဒုက္ခပါရဲ့ကာဗွန်ဒိုင်အောက်ဆိုက်များတဲ့လေဘူးတွေနဲ့တွေ့ရင်ဒီကောင်တွေအရေးတောင်ပြောသွားနိုင်တယ်မဟုတ်လား။သွားစမ်းမှာစိတ်ပူစရာမရှိပါဘူး။အေးစစ်စစ်ပေါ့နော်။ဒါပေမဲ့အဲ့ဒီတငယ်ချင်းကတော့အင်္ဂါဂျိုသားဆိုတာတကယ်ရှိပြီးတွေ့တဲ့လူကတကယ်တွေ့လာတာဆိုတာအန်တီကိုတက်တည်ပြဖို့ကြိုးစားနေရှာနေရဲ့သူ့မှာအင်္ဂါဂျိုသားပုံတီရှပ်တွေအင်္ဂါဂျိုသားပုံတော့ရဲတွေရာဘာရုပ်တွေပို့စကတ်တွေအများကြီးပဲအေးလေသူ့မှာတခြားစိတ်ဝင်စားစရာမှမရှိတာနော်အန်တီကတော့သူနဲ့ညင်းခုန်တာအင်္ဂါဂျိုဟာအေးလွန်းလို့တက်ရှိတော်ဝါတကောင်တလေမှမရှိနိုင်ဘူးဆိုတာပြက်ပြက်တတညင်းနေစေပဲပေါ့အဲ့ဒီအင်္ဂါဂျိုနဲ့တောက်ကြဂျိုအကြားတနည်းပြောရရင်အစွမ်းကုန်ပူတဲ့အပူနဲ့အစွမ်းကုန်အေးတဲ့အေးဒီနှစ်ခုကြားမှာဒုက္ခပါဟာမျက်မျှတတဟန်ချက်ညီညီနေခဲ့တာအဲ့ဒီဟာအလွန်အံ့ဩစရာကောင်းတဲ့သဘာဝတရားပါပဲအခုတော့အဲ့ဒီဟန်ချက်ညီညီနေနိုင်မှုဟာလူသားတွေကြောင့်ပဲရင်းရိုင်တော့မယ်ပေါ့ဒီလောက်ကာဗွန်ဒိုင်အောက်ဆိုက်တွေပဲထုတ်နေတာကဘာတစ်နှစ်ထက်တစ်နှစ်ပိုပြီးပူလာနေပြီပေါ့တို့မြန်မာနိုင်ငံဟာလည်းဘာခံနိုင်မလဲပူတာပဲပေါ့အရင်ကကြားဖို့တဲ့ရာသီဥတုမျှတပါတယ်ဆိုတဲ့ရန်ကုန်ပတ်ဝန်းကျင်ဟာအခုဖြင့်ပူလိုက်တာအိုက်လိုက်တာလွန်ပါရောမိုးခေါင်ရေရှားဒေသလို့သတ်မှတ်ထားတဲ့မြန်မာနိုင်ငံအလဲပိုင်းဆိုရင်တော့ပြောမနေပါနဲ့တော့နော်အဲ့ဒီဒေသတွေမှာတချို့ကန်တွေကောကုန်ပြီမြန်မာနိုင်ငံရဲ့တချို့ဒေသတွေဟာတောက်သုံးရင်အတွက်ကံမှုပဲအားထားနေတာသမီးရဲ့သမီးသိပါတယ်ရေနံချောင်းကနေကြောက်ပတောင်းကိုပဲသွားတောင်တွင်းကိုပဲသွားလမ်းမှာရေစီဆွဲတဲ့နွားလဲတွေတန်းစီပြီးရေတဲဖို့စောင့်နေကြတဲ့မြင်ကွင်းလေအဲ့ဒါကတရက်လည်းမဟုတ်တစ်လလည်းမဟုတ်နှစ်လလည်းမဟုတ်နောက်ပြီးနေ့စဉ်နေ့တိုင်းကြုံရတဲ့ပြဿနာလေတချို့လူတွေအတွက်ရေဆိုတာရေပိုက်ထဲကထွက်လာတာဖြစ်ပေမဲ့တချို့လူတွေအတွက်တော့ရေဆိုတာ2မိုင်3မိုင်အဝေးကိုလှည့်နဲ့သွားပြီးတိုက်ယူရတာရွာတွေမှာရတဲ့အဲ့ဒီရေနဲ့တန့်ရှင်းမှုအရေးသွေးဟာလည်းတော်တော်နည်းပါးပါတယ်တို့ရသားရဲ့ကိုယ်ခံဟာလည်းတကယ်ကောင်းပါတယ်ဒါပေမဲ့ဝမ်းယောဂါတို့တိုက်ဖိုက်တို့ခေါ်တဲ့ဥယောင်ငန်းပြားယောဂါတို့ကအမြင့်ဖြစ်များနေတာအမှန်ပါပဲတောက်ရည်ကန်လို့တတ်မှတ်ထားတဲ့လူတွေတိုးထားတဲ့မိုးရေလောင်ကန်တွေဟာညစ်ပတ်မှုတွေရှိနေတာပါပဲယောဂပိုးတွေရှိနေတာပါပဲအန်တီတို့မျိုးရဲ့ရေပေးစနစ်မှာရေကိုပြည်သူစီဖြန့်ဝေမပေးခင်မှာတန်ရှင်းအောင် treat လုပ်ကုသပေးသေးတာလေအနည်းဆုံးကလိုရီနဲ့ဖြတ်မယ်တဲအနေထိုင်မှာဖြတ်စေတဲ့နည်းကိုဖြစ်သုံးတယ်ရွာတွေမှာတော့တောက်ရည်သုံးရည်ဟာဘာနည်းနဲ့မှပြုပြင်ကုသမပေးနိုင်မယ်ဓာတ်ရိုက်ခက်ယူသုံးနေကြတာပါပဲအဲ့ဒီရေကိုပဲရှားပါးစာတန်မိုးထားပြီးသုံးနေရတဲ့ဒီရွာသားတွေကိုအခုပြောတဲ့အိုဆုံးပေါက်အကြောင်းတွားပြောကြည့်ပါလားရေတောင်ရေသွားအောင်မယ်ဒါပေမဲ့တမီးရဲ့ဟိုတခါအန်တီပြောသလိုပဲအာဖရိကမှာရေရှားတာငါဘာသွားလုပ်ပြရမှာလဲဆိုတဲ့အမြင်နဲ့လက်လျူရှုမနေစေခြင်းဘူးပေါ့နော်အာဖရိကမှာရှားတဲ့ရေဟာလေကုကဘာကရေပဲမို့ရေမြေစင်ဆက်ဆက်နေတဲ့ဆိုတဲ့အတွေ့ကိုတွေးစေခြင်းနဲ့အန်နာတိကရဲ့အိုဆုံးလွှာကလည်းကုကဘာရဲ့လေးထုပါပဲအဲ့ဒီအဖြစ်အပျက်တွေဟာကိုနေထိုင်တဲ့ကဘာချိုမှာဖြစ်နေတာလေမဟုတ်ဘူးလားကဘာချိုကြီးကိုအင်္ဂါဂျိုသားတွေလိုက်တိုက်ခိုက်ပါပြီတဲ့အဲ့ဒီတိုက်ခိုက်မှုဟာအနောက်ဥရောပနဲ့အမေရိကမှာပဲရပ်သွားမှာမဟုတ်ပဲအန်ဒီတို့အာရှတိုက်ကိုလာမှာပဲလေသဘောပြောပြတာပါကဘာကြီးရဲ့စိုးကျိုးကောင်းကျိုးကိုဒီကဘာပေါ်မှာနေထိုင်တဲ့လူသားတွေအားလုံးခံရမှာပဲပေါ့အင်္ဂါဂျိုဆိုတာလည်းဒီကဘာကြီးမှာနေထိုင်တဲ့လူသားအားလုံးအတွက်ပြဿနာပဲအိုဆုံးလာဆိုတာလည်းဒုက္ခပါကြီးကလူသားအားလုံးအတွက်ပြဿနာပဲကိုနဲ့လက်ဒုက္ခပါကြီးရလူသားကိုနဲ့လည်းမဆိုင်တယ်လို့အေးအေးဆေးဆေးနေခြင်းလို့လည်းမရဘူးပေါ့နော်မနေ့ကပဲအဲ့ဒီတငယ်ချင်းတယောက်နဲ့စကားဆက်ပြီးလို့မြန်မာလူမျိုးတွေအေးအေးဆေးဆေးပေါ့ပေါ့ပါပါနေခြင်းတဲ့အကြောင်းပြောပြကြသေးတယ်ကျွန်တော်တို့မြန်မာလူမျိုးကအလွန်ပေါ့ပေါ့ပါပါနေခြင်းတဲ့လူမျိုးအေးအေးဆေးဆေးနေခြင်းတဲ့လူမျိုးဆိုပါတော့မုတ်ထုတ်တထုတ်ဒါမှမဟုတ်ရင်ချိုးချင်းတစ်ခုကိုဖောက်စားလိုက်ပြီးပြီဆိုရင်
အဲ့ဒီအခွန်ဆက်ကူဟာသူ့အတွက်ဝင်တုံးဝင်ပိုးကြီးတစ်ခုဖြစ်သွားပြီအဲ့ဒါကိုလက်ထဲမှာစုပ်ကင်ထားဖို့ဒါမှမဟုတ်ရင်ကိုယ်ကားထဲမှာဆက်ထားဖို့ဒါမှမဟုတ်ကိုယ်အိတ်ထဲမှာထည့်ထားဖို့နည်းနည်းမှသိမခံခြင်းဘူးဒီဝင်ပိုးအဖြစ်စီးကိုအခုချက်ချင်းလှုပ်ချက်ပစ်လိုက်ခြင်းနဲ့စိတ်ပဲရှိတယ်ကိုယ့်အတွက်ဘေးအနေနဲ့လည်းကင်းမယ်ဆိုရင်ကားပရင်းပေါက်ကကိုပဲလမ်းမစီလှုပ်ချက်ပစ်လိုက်တော့ပါလှုပ်ချက်ပစ်တော့တာပါပဲတဲ့သူပြောတာဟုတ်နိုင်စရာအကြောင်းရှိတဲ့သမီးကြည့်ပါလားတွားရင်လာရင်အမိုက်ဖြစ်တဲ့လူဟာဒီသဘောပဲပေါ့တကယ်တော့ plastic အိတ်တစ်ခုကျွတ်အိတ်တစ်ခုကိုအမိုက်ပုံးမတွေ့မီလက်ထဲမှာကင်ထားရတာအိတ်ထဲမှာခဏထည့်ထားရတာဘာပင်မဲ့လို့လဲနော်ဒါပေမဲ့အဲ့ဒီဝင်ကိုဘယ်သူမှထမ်းမထားချင်ကြဘူးချက်ချင်းကိုလွတ်ပြလိုက်ရမှာတဲ့ဒါနဲ့အန်တီလည်းရာစုနှစ်များစွာဝင်ပေါ်နေထိုင်ခြင်းနဲ့ကိုမြမလူမျိုးတဲ့ဇယိုက်ကိုမျက်စိနဲ့ပြင်းမြင်ကြည့်ပြီးဟုတ်တော့တယ်ဗျာလို့ဝန်ခံလိုက်မိတယ်။သူကဆက်ပြောတယ်သူတွေ့လာတဲ့ဥပမာတစ်ခုပေါ့။အဲ့ဒီပြောမှုတဲ့ရီလဲကြောက်တန်းရီလဲဖះနဲ့ကျွတ်အိမ်ပြဿနာပါပဲ။အခုဖះကိုအသွားလေစိတ်မှာအမိုက်တောင်းကြီးကြီးတွေထားနေပြီးတဲ့ငါးစာကျွေးသူများပလတ်စတစ်အိတ်ခွန်ကိုအမိုက်တောင်းနေပါပဲပြစ်ကြပါလို့အစာထဲနဲ့တတိပေးလှုပ်ဆော်နေတာတဲ့အဲ့ဒီစကားကြလို့အန်တီဝမ်းသာကျဉ်းနေမလို့ရှိသေးတယ်သူကဆက်ပြောပြန်တယ်အဲ့ဒီအမိုက်တောင်းတဲ့ကိုအမိုက်တွေထည့်တာတွေ့ရပါတယ်ဒါပေမဲ့အမိုက်တောင်းပြည့်သွားတဲ့အခါအဲ့ဒီအမိုက်တွေကိုဘယ်မှာသွတ်မလဲမတင်တင်ဝင်တွေးကြည့်မိသလားတဲ့အန်တီလည်းဦးလဲအပြုံးနဲ့ဟင်းမသိဘူးဘယ်မှာသွန်လဲလို့မေးလိုက်တယ်အဲ့ဒီလေးစိတ်ကကန်ရင်ပြင်းထဲကိုတွန်ချပစ်တာဗျကန်ရင်ပြင်းမှာကျွတ်အိတ်တွေဘောလုံးမျောလို့မြင်မကောင်းပါဘူးလေဟော့တော့ဆိုပြီးအန်တီလည်းငိုအားထက်ရဲအားတန်တယ်လို့ဆိုလို့ရေလိုက်ပြီးတော့တာပါပဲကျမတို့မြန်မာလူမျိုးတွေဟာအင်မတန်ဝင်းပိုးလွတ်ချခြင်းကြတဲ့သူတွေဗျတွေ့လားတဲ့ဟုတ်ပါမလားလို့မေးတော့သူကိုယ်တိုင်ထိုင်ကြည့်နေခဲ့တာပါတဲ့အဲ့ဒီစာတဲ့ဟာကမ်ဘက်ကလူတွေအတက်တင်ကတ်ထားတာမဟုတ်ပါဘူးလှေစိတ်အစင်းတွေမဟုတ်ဘူးရေထဲကလှေစိတ်အတက်ဖက်မှလည်းကတ်ထားပါတယ်တဲ့အဲ့ဒီတော့လေအန်တီတို့သဘောကျကျနဲ့ပဲရေလိုက်မိတာပါပဲနောက်တော့မှစိတ်ကန်းနဲ့ပြည်သူနီတီဆိုတဲ့အကြောင်းအရာစီကူးပြောင်းတော့တာပဲကျွန်တော်တို့ငငယ်တုန်းကပြည်သူနီတီကိုကျောင်းမှာသင်ပေးတယ်ဗျအခုခေတ်လူငယ်တွေဟာနီတီဆိုတာဘာလဲတိကျပါမလားမသိဘူးတဲ့အစားအစာရဲ့စကားမပြောရပလုတ်ပလောင်းအတန်နဲ့စကားမပြောရသူတစ်ပါးကိုစော်ကားထိကြိုက်တော့စကားမပြောရစတဲ့နီတီတွေလောကနီတီတွေပေါ့အဲ့ဒါကိုပြန်ပြောင်းအောင်မေ့နေကြသေးတယ်သူဟာအခုဆိုရင်ရုပ်မြင်သံကြားကကြော်ညာတွေကိုစိတ်ကုံလာပြီတဲ့တန်တန်လူကနီတီကိုမသိရင်တော့နိုင်ငံရဲ့ခြေတဝင်းဖြစ်တဲ့တရုတ်ဆောင်မင်းသားမင်းသမီးကသိဖို့ကောင်းပါတယ်တဲ့ကြော်ညာနှစ်ခုသုံးခုအကြောင်းပြောရင်နှစ်ယောက်သားဆွေးနွေးပြီးရေပြစ်ကြတယ်သမီးရဲ့အန်တီမြည်မိတယ်ပြည်သူတွေအားလုံးဒီကျင့်မှုအနည်းအသေးဖွဲလေးတွေကိုခေါင်းထဲမှာဆွဲနေအောင်ဗာနည်းနဲ့သူတို့ကိုဆွဲဆောင်တင်တယ်လေလူကြီးမေးတော့သူကရေပြီးတော့ဖြေတယ်ကြိမ်လုံးကြီးပေါ့တဲ့အဲ့ဒါအထီးရောက်ဆုံးပါပဲအဲ့ဒါတော့အန်တီချက်ချင်းစကားမပြန်နိုင်ပဲတွေ့ဝေသွားမိတယ်လေကြိမ်လုံးဆိုတော့အန်တီနည်းနည်းလန့်သွားတာကိုတခြားနည်းရှိအောင်မှာပါလို့မျှော်လင့်ချက်နဲ့ဆက်တွေးကြည့်နေမိတယ်သူကပြောပြန်တယ်ခုလက်ထဲမှာကင်ထားရတဲ့စက်ကူမိုက်ပလတ်စတစ်မိုက်ကိုဝင်ပေါ့ခြင်းလို့လမ်းပြီးပစ်ချတာဟာကို့အတွက်ဘေးရနေရဖြစ်စီမှန်တေးကြရင်သူတို့ဘယ်လုပ်မလဲတဲ့အဲ့ဒါဟုတ်များဟုတ်လိမ့်မလားမသိဘူးနော်ကလျာမဂ္ဂဇင်းနိုဝင်ဘာ1999ခုနှစ်ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့နောက်ထပ်အခန်းများကိုလည်းဖတ်ပြပေးသွားပါအောင်မယ်